ဓမ္မမိတ်ဆွေပရိသတ်များအားလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့လောကီအပိညာဉ်အားထုတ်နည်းနဲ့တရားထူးမရတာဘာကြောင့်လဲဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးခြင်းတာဖြစ်ပါတယ်ဗုဒ္ဓဘာသာဝင်အများစုသိထားကြပြီးသားဖြစ်တဲ့အနုရုဒ္ဓမင်းသားဟာလောကီဘက်ကကျင့်စရာတမန်ထတွေကိုအကုန်ကျင့်ကြံပြီးရဲ့အခါမှာတော့လောကီအပိညာဉ်တွေကိုကျင့်ကြံမရှိရရှိခဲ့ပါတယ်ဒီတော့အပိညာဉ်ကဘယ်နှပြုံးရှိလဲဆိုရင်ဒိဗ္ဗစကုဒိဗ္ဗသောတာဣတိဝိတ္တစေတောပရိယပုပ္ပေနိဝါဒနုတ္တိယထာကံမှုပကအပိညာဉ်ဆိုပြီးအပိညာဉ်6ပါးတည်ရှိပါတယ်တနည်းအားဖြင့်နားလည်လွယ်အောင်ပြောရရင်တော့ပြီးခဲ့တဲ့ဘဝတွေမှာမိမိဘာဖြစ်ခဲ့တယ်ဆိုတာမျိုးကိုအကုန်မြင်တဲ့ဒီအပိညာဉ်6ပါးကိုရပြီးအောင်ပြောတာပဲဖြစ်ပါတယ်သူ့ရဲ့စိတ်ထဲမှာရရှိထားတဲ့အပိညာဉ်နဲ့ရှေ့ကကဘာတွေကိုလှမ်းကြည့်လိုက်တဲ့အခါငါဘာဖြစ်ခဲ့တယ်ငါဘာဖြစ်ခဲ့ဘူးလဲဆိုတာကိုသူဟာအသေးစိတ်မြင်ခဲ့ပါတယ်ဘလို့မြင်တာလဲဆိုရင်ဘယ်ဘဝတွေမှာဘလို့နေထိုင်ခဲ့ရတယ်ဘလို့ရှင်သန်ခဲ့ရတယ်ဘလို့ပုံစံနဲ့တည်ခဲ့ရတယ်စတဲ့အသေးစိတ်တွေကိုတခုမကြံသူဟာမြင်ပါတယ်ဒီလိုကြည့်ပြီးရဲ့အခါမှာတော့သူ့ကိုယ်သူဒီလိုတွေးထင်မိပါတယ်ဒါကဘာလဲဆိုရင်တော့ငါဟာဒီလောကီလောင်နေတော့မပြီးသင့်မရက်နေသင့်သေးဘူးဒီလောကီမှာတော့ဖြင့်ငါဟာကန်းကုန်အောင်မြင်တာပါပဲအဲ့ဒီလိုဆိုပြီးသူ့ကိုယ်သူမြင်လာတဲ့အခါဒါဟာမာနာကလေးပါတာမန်အမြင်နဲ့သုံးသပ်ကြည့်လိုက်မယ်ဆိုရင်တော့ကိုယ်မှရှိရဲ့အရာကိုကိုမြင်တာဆိုပေမဲ့ဝိပဿနာနည်းအရာကြည့်ရင်တော့ဒါဟာအသေးစားမာနာလေးတွေချက်ချင်းဖြစ်လာတာမျိုးပါသူကိုယ်သူတော့ဒီမာနာလေးပါနေတယ်ဆိုတာကိုမသိဘူးပေါ့ဒီတော့သူဟာဒီမာနာနဲ့ပဲဆက်ပြီးသူဟာဖြစ်ပျက်ကိုရှုပြီးအားထုတ်လိုက်ပါတယ်ဒီလိုစူးစမ်းလိုက်တဲ့အခါကျတော့ငါလိုအမြင်ကျတဲ့ပုံကောင်မျိုးကဘယ်နဲ့ကြောင့်မရပဲရှိမလဲဒီလောက်တောင်ရှေ့ကဘာနောက်ကဘာတွေကိုကြည့်လိုက်ရင်ပုဂ္ဂိုလ်ရိုက်တရဝါတိုင်းရဲ့အရာအလုံးကိုငါဟာမြင်နေတဲ့သူပဲဒီမြင်နေတဲ့သူပဲသိနေတဲ့သူပဲဆိုတာလေးကမာနဖြစ်နေမှသူ့ကိုယ်သူမသိတာပါပဲဒါကတော့မာနကဘလောက်ထိကြောက်စရာကောင်းတယ်လဲဘလောက်အထိတိမ်မွေးနဲ့နေလဲဆိုတာကိုပြောပြခြင်းလို့ဒီဇက်ချောင်းကိုပြောပြခြင်းဖြစ်ပါတယ်နောက်တစ်ခုကတော့နိဗ္ဗာန်ကိုဉာဏ်နဲ့မမြင်သေးဘူးကိုယ်เจ้าကိုပြန်ကြည့်ရင်လေသူဟာနောက်ပိုင်းကဘာဖြစ်ခဲ့တယ်ရှေ့မှာဘာတွေဖြစ်လိမ့်အောင်မဲဆိုတာကိုလည်းသူဟာအကုန်သိနေတာပါပဲဒီလိုအမြင်ကျတဲ့ပုဂ္ဂိုလ်မျိုးကဘယ်နဲ့ကြောင့်အာသဝေါကုန်ခံပြီးနိဗ္ဗာန်ကိုညံနဲ့မလှမ်းနိုင်ပဲရှိရမလဲလို့သူ့ရဲ့စိတ်ထဲမှာအောင်းမိပြီးသူဟာအားထုတ်လိုက်တယ်ဖြစ်ပျက်တွေပဲအားထုတ်လိုက်တယ်ပေါ့ဒီလိုညံနေအရန်ကောင်းလို့ဆိုပြီးဖြစ်ပျက်ကနေကြော်ပြီးအားထုတ်ခြင်းလို့မရပါဘူးဘလောက်ပဲညံကောင်းတဲ့သူဖြစ်ပါစေမိမိရဲ့ခန္ဓာကိုယ်ကဖြစ်ပျက်တရားတွေကိုတော့မသိပဲနဲ့ဘယ်စံမတ်ဖို့ကိုမှရရှိနိုင်မှုဆိုတာမလွယ်ကူပါဘူးဒါပေမဲ့သူဟာဒီမာနရှိနေမှန်းကိုတတိမထားမိမစင်ကျင်မိပဲအားထုတ်မိလိုက်တဲ့အခါကျတော့အာသဝေါကုန်ခံတဲ့နိဗ္ဗာန်ကိုသူဟာမျက်မှောက်မပြုနိုင်ခဲ့ပါဘူးဒုက္ခချုပ်တဲ့နိဗ္ဗာန်ကြီးကိုသူမမြင်နိုင်ခဲ့ပါဘူးဒုက္ခချုပ်တဲ့နိဗ္ဗာန်ကြီးဟာသူမမြင်တာဟာဘာကြောင့်လဲဆိုရင်တော့လောကီမန်နေတက်နေလို့ဖြစ်ပါတယ်ပိုပြီးထင်ရှားအောင်ပြောရရင်ငါကဒီလောက်တောင်သိနေရပဲငါလို့ရင်ဘာလို့မရစရာရှိလဲဆိုရဲလောကီမန်ကြောင့်ဖြစ်ပါတယ်ဒီတော့လောကီမန်တက်နေရင်တရားစစ်တရားမှန်ကိုမရနိုင်ပါဘူးဒီလောကီမန်ဟာမတ်တားဖို့တားတဲ့အန္တရာယ်တွေထဲမှာကြောက်စရာအကောင်းဆုံးအရာတစ်ခုလည်းဖြစ်ပါတယ်ဒါကိုတတိကြီးကြီးထားရပါမယ်ကာမိစန္ဒနိဝရဏဆိုတာလောဘဆိုတာမာနနဲ့လည်းတွဲနေတာပဲအဲ့ဒါကြောင့်ငါမှမာနဆိုတဲ့မန်ကလေးနဲ့အားထုတ်လို့ရှိရင်ဖြင့်တရားထုကိုမရနိုင်ပါလားဆိုတဲ့အချက်လေးကိုလည်းမှတ်ထားရပါမယ်ဒါဖြင့်မာနနဲ့အားထုတ်ရင်တရားထုမရဘူးဆိုတာသိကြပါပြီအဲ့ပြီးတော့ကျွန်ုပ်တို့ယောဂီပုဂ္ဂိုလ်တွေလည်းဒီပုဂ္ဂိုလ်တရားထုမရတဲ့အဓိကအချက်ကိုထောက်ဆပြီးရှင်အနုရုဒ္ဓကပါရမီဖြည့်ပြီးသားတော်မှာမာနခံနေလို့လောကီမှာသူဟာအမြင်ကျပေမဲ့လောကုတ္တရာနေမှာတော့တရားထုမပါပါဘူးဒါဟာတိကာနိဗ္ဗာန်အင်္ဂုတ္တမှာတည်တည်ချာချာဟောကြားထားတာဖြစ်ပါတယ်ဒီတော့ဝိပဿနာတရားအားထုတ်တဲ့ယောဂီတိုင်းလည်းတရားအားထုတ်တဲ့အခါမှာဒီခန္ဓာကိုယ်ကြီးရဲ့ဖြစ်ပျက်တွေကိုရှုမှတ်နေရင်မာနမပါမိစေဖို့ကိုအထူးသတိထားရပါမယ်ငါကဲ့သို့ပုဂ္ဂိုလ်ဘယ်နဲ့ကြောင့်မရပဲရှိမတော့ဆိုပြီးဖြစ်ပျက်ရှုနေသေးပြီးတော့သိကြတယ်ဒီယောဂီပုဂ္ဂိုလ်ကတရားထုမရနိုင်ပါဘူးအဲဒီနောက်သူဟာဒါမရရင်ဘယ်နဲ့နေပါမတော့ဆိုပြီးပုံမူပြီးစူးစမ်းလိုက်ပြန်ပါတယ်ခုနအထက်ပူပြီးစူးစမ်းလိုက်ပြန်တဲ့အခါမှာလေသူဟာတတိလည်းရှိတယ်တမာတိလည်းရှိပါတယ်ပတ္တတိဆိုတဲ့ကိုငိမ့်စိတ်ငိမ့်လည်းရှိပါတယ်တဲ့ဒီလိုတွေပြည့်စုံနေပေမဲ့လည်းတရားထုကိုမရပြန်ပါဘူးတဲ့ဒါကတော့ဝိရိယလုံခြင်းကြောင့်မရတာဖြစ်သွားပါပြီဒီ
ဒီတော့ဝရိယလိုရင်လည်းတရားထုကိုမရနိုင်ပါဘူးဒီလိုလုံလဝရိယပြင်းပြင်းထန်ထန်တတိတမာတိနဲ့ကြိုးစားလိုက်ပေမဲ့ဝရိယတွေကိုလွန်လွန်မင်းမင်းနဲ့ကြိုးစားလိုက်တာကြောင့်သူဟာတရားထုကိုမရပြန်ပါဘူးခုနကမာနာကြောင့်တရားမရတာပါအခုကတော့ဝရိယလုံလို့တရားထုကိုမရတာဖြစ်ပါတယ်ဒီအချက်တွေကိုယောဂီတို့လည်းအသေးအချာမှတ်ထားစေချင်ပါတယ်ဒါနဲ့သူဟာဆက်ပြီးစဉ်းစားပြန်ပါတယ်အော်ငါကဲ့သို့ပုဂ္ဂိုလ်ဟာဘယ်နဲ့ကြောင့်အာတဝေါကုတ်ခန်းတဲ့နိဗ္ဗာန်ကြီးကိုဉာဏ်အားဖြင့်မမြင်ရပါလိမ့်မလဲမလန်းနိုင်ပါလိမ့်မလဲဆိုပြီးသူဟာဆက်ပြီးကြိုးစားပြန်ပါတယ်တဲ့ဘယ်နဲ့ကြောင့်မမြင်ပါလိမ့်မလဲဆိုပြီးဆက်ကြိုးစားပြန်မိမဲ့လေသူဟာမရပြန်ပါဘူးဒီတစ်ခါတော့သူမှာကုတ်ကိစ္စခံနေလို့တရားထုမရတာဖြစ်သွားပါပြီဒီတော့ကုတ်ကိစ္စခံနေပြန်ရင်လေတရားထုကိုမရနိုင်ပါဘူးလို့မှတ်ထားရပါမယ်ယောဂီများလည်းဒီသုံးချက်ကိုအသေးချာမှတ်ထားကြပါဒီအချက်တွေကရှင်အနုရုဒ္ဓတရားထုကိုရအောင်အားထုတ်လို့မရတဲ့အချက်တွေပဲဖြစ်ပါတယ်အဘိညာဉ်တွေကိုရပြီးရတော့အော်ငါကဲ့သို့သောပုဂ္ဂိုလ်ဟာဘယ်နဲ့ကြောင့်မရပဲရှိရမတော့ဆိုပြီးမိမိကိုမိမိငါဟာလောကီအမြင်အင်မတန်ကျန်နေတဲ့ပုဂ္ဂိုလ်ပဲဆိုပြီးဒီလောကီဇံတွေကိုမာနတက်ပြီးဝိပဿနာဘက်ကိုကူးလိုက်ပါတယ်ဒီလိုလွယ်လွယ်နဲ့မာနကိုသတိမထားမာနကိုမပယ်တတ်ပဲတရားအားထုတ်လိုက်တာကြောင့်တရားထုကိုမရနိုင်တာပဲဖြစ်ပါတယ်ဒီတော့အရှင်အနုရုဒ္ဓတရားထုမရအောင်ဖြစ်သွားစေတဲ့အဘိညာဉ်ဤဆိုတာကဘယ်လိုမျိုးလဲဒီအဘိညာဉ်တွေကိုရရှိအောင်ဘလို့တရားအားထုတ်ရမလဲဆိုတဲ့အချက်တွေကိုပါဝေးမျှပေးပါအောင်မယ်အဘိညာဉ်ရရှိရန်အားထုတ်ခြင်းပစ္စမဉာဏ်ကိုရရှိပြီးသူဟာထိုဇန်တမပတ်မြင်းမြဲခိုင်ခန့်ခြင်းအာနိသင်ကိုရရှိခြင်းဆက်လက်ပွားများအားထုတ်မဲ့ဝိပဿနာလွယ်ကူစွာပြီးပြည့်စုံခြင်းအကျိုးကိုမျှော်ကိုလျက်တကူဖန်ဆင်းမှုအဋ္ဌိဝိတအစရှိသောလောကီအဘိညာဉ်များကိုရရှိအောင်အားထုတ်သင့်ပါတယ်ဤ၌အဘိညာဉ်ဆိုသည်မှာအဘိညာဉ်ကိစ္စတတ်သောရူပပြင်စမဇံမှာပါရှိတဲ့အသိဉာဏ်ထူပဲဖြစ်ပါတယ်လောကီအဘိညာဉ်များအနက်တကူဖန်ဆင်းမှုအဋ္ဌိဝိတအဘိညာဉ်ကိုရလိုသူဟာပထဝီကတိုင်းမှစပြီးဩဒါဒကတိုင်းအစုံရှိရဲ့ကတိုင်း၈ပါးနဲ့တမာဘတ်၈ပါးတို့ကိုဖြစ်စေ၍ပထဝီကတိုင်းမှဩဒါဒကတိုင်းအထိကတိုင်းအနုလုံစီဖြန့်ခြင်းဩဒါဒကတိုင်းမှပထဝီကတိုင်းအထိကတိုင်းပတိလုံစီဖြန့်ခြင်းပထမဇံမှပြင်စမဇံအထိဇံအနုလုံဝင်စားခြင်းပြင်စမဇံမှပထမဇံအထိဇံပတိလုံဝင်စားခြင်းအစရှိရဲ့နီးများနဲ့အကျိန်များစွာပွားများဝင်စားပြီးစိတ်ကိုဆုံးမပဲ့ပင်ရပါမယ်စိတ်ကိုဆုံးမရန်နီလန်းများကပထဝီကတိုင်းမှဩဒါဒကတိုင်းအထိကတိုင်း၈ပါးတို့ကိုအစဉ်အတိုင်းအနုလုံပွားများခြင်းဩဒါဒကတိုင်းမှပြန်၍ပထဝီကတိုင်းအထိအပြန်ပတိလုံပွားများခြင်းအသွားအပြန်အနုလုံပတိလုံအားဖြင့်ပွားများခြင်းတမာဘတ်၈ပါးတို့မှာပထမဇံမှာနေဝတညာနာတညာယတာနာဇံတိုင်အောင်အစဉ်အတိုင်းအနုလုံဝင်စားခြင်းနေဝတညာနာတညာယတနာဇံမှာပထမဇံအထိအပြန်ပတိလုံဝင်စားခြင်းထိုဇံတမာဘတ်၈ပါးကိုအသွားအပြန်အနုလုံပတိလုံအစုံအားဖြင့်ဝင်စားခြင်းပထမဇံကိုဝင်စားပြီးနောက်ဒုတိယဇံကိုခုံကျော်ကတတိယဇံကိုဝင်စားခြင်းစသဖြင့်ဇံကိုခုံကျော်၍ဝင်စားခြင်းထို့အတူပထမဇံကိုဝင်စားလျက်ပထဝီကတိုင်းကိုပွားများပြီးနောက်အာဘောကတိုင်းကိုခုံကျော်ကတေဇောကတိုင်းကိုပွားများခြင်းစသဖြင့်ကတိုင်းကိုခုံကျော်၍ပွားများခြင်းဇံနဲ့ကတိုင်းအယောအနှောထား၍ခုံကျော်ဝင်စားခြင်းစသည်တို့ဖြစ်ပါတယ်အထက်မှာဖော်ပြခဲ့တဲ့အတိုင်းရှေ့ရအားထုတ်မှုခြင်းမရှိယခုမှစတင်အားထုတ်သူဟာစိတ်ကိုနူးညံ့အောင်ကြိုတင်မဆုံးပါပဲတကူဖန်ဆင်းမှုကိစ္စကိုဆောင်ရွက်နိုင်မှာမဟုတ်ပါဘူးမှန်ပါတယ်အားထုတ်ကာစပုဂ္ဂိုလ်ဟာကတိုင်းပရိကံပြုမှုပฏิဘာကနမိတ်ကိုထင်စေမှုအပ္ပနာဇံကိုရရှိစေမှုစိတ်ကိုနူးညံ့သိမ်မွေ့အောင်ဆုံးမနိုင်မှုစိတ်ကိုကြိုတင်ဆုံးမထားတော့လေတကူဖန်ဆင်းမှုလျင်မြန်စွာရှုနိုင်ဝင်စားနိုင်ဖန်ဆင်းနိုင်မှုတို့အတွက်ဝင်လေးတက်ပါတယ်တရားမှတရားတစ်ထောင်မှတစ်ယောက်လောက်သာစွမ်းနိုင်ပါတယ်ရှိဘဝများစွာကစွမ်းစားတမန်စ조사အားထုတ်ခဲ့ပူကြတဲ့မြတ်စွာဘုရားပြည့်စေကဗုဒ္ဓအဂတဝကအစရှိရဲ့ပုဂ္ဂိုလ်မြတ်တို့ကတော့အရှိမပြဆိုခဲ့တဲ့ဘာဝနာအစဉ်မရှိတော့လေအရဟတတ်ဖို့ကိုရရှိရတဲ့ဤတကူဖန်ဆင်းမှုအစရှိသည်တို့မှာပြည့်စုံကြပါတယ်ရွှေပရိစ္ဆရာကလက်ဝတ်ရတနာဒဇာအမျိုးမျိုးကိုပြုလုပ်ရန်ရွှေကိုနူးညံ့အောင်ပြုလုပ်ပြီးမှအရှိအတိုင်းလှုပ်ဆောင်တကယ်သို့၎င်းအိုးလုံသမားကအိုးခွက်စသည်ပြုလုပ်ရန်
မြင်းညက်ကိုကောင်းစွာနင်းလျက်နူးညံ့အောင်ပြုပြီးမှသာအိုးခွက်စသည်တို့ကိုပြုလုပ်တဲ့ကဲ့သို့၎င်းတို့အတူအဘိညာဉ်ရရှိအောင်စတင်အားထုတ်သူသည်ရှေ့မှာဖော်ပြခဲ့ပြီးရဲ့နီးရိုးနဲ့စိတ်ကိုနူးညံ့အောင်ကြိုတင်ဆုံးမရပါမယ်ထို့နောက်ဆန္ဒရှိကမြည်သည့်ကိစ္စမစို့ထမြောက်အောင်မြင်ရမှာသာတည်းစသဖြင့်စန္ဒဝတ္တိယစိတ်တာဝိမာန်တပညာဟုသောအဓိပတိ၄ပါးအနက်တပါးပါးဥဆောင်၍၎င်းဝတိဘော၅ပါးတို့ဖြင့်လေ့လာ၍၎င်းစိတ်ကိုနူးညံ့သိမ့်မွေ့စေပြီးတကူဖန်ဆင်းမှုအတွက်အားထုတ်ရပါမယ်ဤ၌ဝတိဘော၅ပါးဟုသည်၁အာဝိဇ္ဇနဝတိဘောဇံအင်္ဂါတို့ကိုလျင်မြန်စွာဆင်ကျင်နိုင်စွမ်းရှိခြင်း၂တမပဇနဝတိဘောဇံဝင်စားလိုသည့်အခါအလိုရှိသမျှဇံစိတ်များကိုဖြစ်စေနိုင်ခြင်း၃အဋ္ဌဌာနဝတိဘောဝင်စားလိုသည့်အချိန်အတိုင်းတာတမတ်ချက်အတိုင်းအပို့အလိုမရှိတိကျစွာဇံစိတ်ကိုထားနိုင်ဖြစ်စေနိုင်ခြင်း၄ဝုဌာနဝတိဘောမှန်းဆတွက်ချက်ထားတဲ့အချိန်၌ဇံမထားနိုင်ခြင်း၅ပြစ္ဆဝိခဏဝတိဘောဇံအင်္ဂါတို့ကိုစင်ကျင်နိုင်ခြင်းတို့ဖြစ်ပါတယ်အဝိဇ္ဇနဝတိဘောမြောက်ရင်ပြစ္ဆဝိခဏဝတိဘောလည်းပြီးစီးသွားပါတယ်သို့တော်လည်းမနောဒရာရဝိဇ္ဇုံရဲ့တတ္တိကိုအဝိဇ္ဇနဝတိဘောပြစ္ဆဝိခဏဇောရဲ့တတ္တိကိုပြစ္ဆဝိခဏဝတိဘောလို့တတ္တိအလိုက်နှစ်မျိုးခွဲခြားထားတာဖြစ်ပါတယ်ဤသို့ပါရမီမရှိသူကဇန်သမဘတ်နဲ့ကတိုင်းအာယုန်တို့ကိုအကျိန်များစွာပွားများဝင်စားပြီးမှအဘိညာဉ်ကိုရရှိနိုင်ပါတယ်ပါရမီ2ရှိသူကထိုကဲ့သို့အကျိန်များစွာမဝင်စားမလေ့လာတော့လဲပြင်စမဆံကိုရရှိကာများဖြင့်၎င်းမတ်ကိုရရှိကာများဖြင့်၎င်းအဘိညာဉ်ကိုရရှိနိုင်ပါတယ်ဟုတ်ကဲ့ပါရှင်တင်ဆက်ပေးခဲ့တဲ့လောကီအဘိညာဉ်အားထုတ်နည်းနဲ့တရားထုမရဘာကြောင့်လဲဆိုတဲ့အကြောင်းကိုတော့ပြည်အောင်စုသမ္မတမြန်မာနိုင်ငံတော်အစိုးရသာသနာရေးဝန်ကြီးဌာနဗုဒ္ဓဘာသာတရားတော်အစင်းမြင့်စာအုပ်မှထုတ်နှုတ်ရ၎င်းမုဂုတ်ဆရာတော်ဘုရားကြီးရဲ့တရားတော်တို့မှ၎င်းခေတ်လူငယ်များနားလည်အောင်လွယ်အောင်တို့တင်ဆက်ပေးထားတာဖြစ်ပါရဲ့ရှင်။နားဆင်မိခဲ့ကြတဲ့ဓမ္မမိတ်ဆွေများအားလုံးလည်းတရားထုတရားမြတ်တွေကိုကျင့်ကြံအားထုတ်နိုင်ကြပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြပါစေရှင်။